ဒီလိုချိန်တွေဘလို့ကြောက်ဖြတ်ပါ့မလဲ။မမေတို့အမျိုးသမီးတွေလာစင်ကြုံတွေ့ရတတ်တဲ့ဝေဒနာတွေအတွက်မမေပြောဝရတဲ့အမြဲတောက်တဲ့ Eposoft ရှိတယ်။ Eposoft ကိုတနေ့တစ်လုံးမမှန်တော့ရင်အမျိုးသမီးတွေလာစင်ခံစားနေရတဲ့ဝေဒနာတွေကိုကြောက်စရာမလိုတော့ပဲ။သင်ရဲ့တလတာကိုပေါ်ပါလန်းဆန်းစွာဖြတ်ကျော်နိုင်ပါလား။အမျိုးသမီးတိုင်းအတွက် Eposoft